ီဗီဒီယိုဖိုင်ကတော့စေတနာတရားတရားထက်တန်စွာနဲ့လှူဒန်းမှုကုညီဖို့စိတ်ကူးရှိကြတဲ့အလူရှင်တွေအတွက်ရည်ရွယ်ပါတယ်ကျွန်တော်ရဲ့ The Return ဆိုတဲ့လူမှုကုညီဗီဒီယိုနှစ်ခုတင်ပြီးမှာပဲဒုက္ခရောက်နေတဲ့လူတွေတော်တော်များများကျွန်တော်ဆက်သွယ်လာပါတယ်အယောက်25ယောက်30လောက်နီးပါးရှိပါလိမ့်မယ်အဲ့ဒီထဲမှာခိုင်မာတဲ့ profile မှန်တဲ့ဖြစ်စဉ်မှန်တဲ့14 5ယောက်ကိုကျွန်တော်စပြီးတော့အဆက်အသွယ်ရထားပါပြီအဲ့ဒီထဲမှာတယောက်2ယောက်ကိုကျွန်တော်တေချာစကားပြောပြပါပြီခင်ဗျာအများစုကတော့ CDM ဝန်ထမ်းတွေဖြစ်ပါတယ်အမျိုးသမီးတွေဖြစ်ပါတယ်ခင်ဗျာတို့ဟာတို့ရဲ့မူလနေရမှာမနေတော့ပဲနဲ့နိုင်ငံရခြားနေဆက်တွေရောက်နေတဲ့လူတွေရှိသလိုပြည်တွင်းမှာပဲမိမိရဲ့နေရက်ကိုစွန့်ခွာပြီးတော့တခြားတနေရာမှာတွားရောက်နေထိုင်ရင်းပုန်းခိုရင်းနဲ့ဒုက္ခတွေရောက်နေကြတာဖြစ်ပါတယ်အထူးခြားဆုံးဖြစ်စဉ်တစ်ခုကတော့ယာရုအတော်အတန်မြင့်မားတဲ့ပညာတတ်စီဒီအမ်ဝန်ထမ်းအမျိုးသမီးဟာအတော်ဒုက္ခရောက်နေပါတယ်ကျွန်တော်သူကကျွန်တော်နဲ့ပထမဦးဆုံးဆက်သွယ်စကားပြောတဲ့တယောက်ဖြစ်ပါတယ်မဆိုတော့ငွေပမာဏလေးကိုသူ့ကိုထုတ်ချီးတဲ့သဘောမျိုးပန့်ပိုးတဲ့သဘောမျိုးလုပ်ပြီးတော့ဒီလိန်အမြတ်ထုတ်ခြင်းနဲ့ပုံတရားမျိုးပါအနေထားမျိုးပါရှိခဲ့တာဖြစ်ပါတယ်ပညာတတ်ဆိုတော့ဥပရိယုတ်ကောင်းတယ်ခင်ဗျာကောင်းတော့အကူအညီတွေကလိုအပ်ပြီးတော့ဘဝကတော်တော်လေးဒုက္ခရောက်နေတော့ဒါကိုအမြတ်ထုတ်ဖို့ကြိုးစားတဲ့အမြတ်ထုတ်ဖို့လုပ်ရတဲ့လူတွေကပါသူတို့ရင်ဆိုင်ခဲ့ရတာဖြစ်ပါတယ်သူကကျွန်တော်စကားပြောရင်းနဲ့ငိုရှာပါတယ်ကျွန်တော်ကတော့အားပေးလိုက်ပါတယ်ကျွန်တော်လေအခုမှဘဝပြန်အခြေချရတာပါအင်တာနက်တောင်ကျွန်တော်အမှန်တစ်ချက်မမှန်တစ်ချက်နဲ့အခုမှအဆက်အင်တာနက်ပေါ့လေအင်တာနက်ဖိုးပေးပြီးတော့ကျွန်တော်အခုမှတေချာသုံးဖို့ပြင်ရတာဗျာပထမကျွန်တော်လုပ်နေတဲ့ဖုန်းလိုင်းလေးနဲ့ကျွန်တော်ဖုန်းမှာပါလာပြီးသားအင်တာနက်နဲ့ကျွန်တော်လုံးလုံးနေရပါတယ်တပတ်ဆယ်လောက်ရှိခဲ့ပါပြီဆိုတော့စေတနာရှင်များအနေနဲ့ကျွန်တော်ရဲ့ page မှာဖြစ်စေကျွန်တော်ရဲ့မူလ Facebook မှာဖြစ်စေကျွန်တော်ဘယ်လိုနည်းနဲ့ပဲဖြစ်ဖြစ်တစ်ချက်ဆက်သွယ်ပေးကြပါအဲ့ဒီဒုက္ခတွေတွေနဲ့ကျွန်တော်တိုက်ရိုက်ချိန်ဆက်ပေးပါမယ်ကုညီကြပါအမျိုးသမီးစေတနာရှင်အလှူရှင်တွေဆိုရင်ပိုကောင်းပါတယ်ခင်ဗျာဒုက္ခရောက်နေတဲ့လူတွေမှာကျွန်တော်ကြည့်လိုက်တာ80ရာခိုင်နှုန်းကအမျိုးသမီးတွေဖြစ်နေပါတယ်ဝန်ထမ်းတွေဖြစ်နေပါတယ်ခုနလိုပါတားငယ်သမီးငယ်နဲ့ဒုက္ခတွေရောက်ပြီးတော့အကူအညီတော့ပေးတယ်အမျက်ထုတ်ခြင်းနဲ့အကူအညီပေးမယ်ပေါ့လေအမျက်ထုတ်ခြင်းနဲ့အနေထားတွေရှိတယ်အကူအညီပေးတာနည်းနည်းအမျက်ထုတ်ခြင်းတာများများဆိုတဲ့အနေထားတွေပါရှိတယ်ဆိုတော့ကျွန်တော်တေချာဆွေးနွေးပြောဆိုခွင့်ရလိုက်ပါတယ်ဒါကြောင့်စေတနာတရားတရားနဲ့ကုညီပေးကြပါအပြည့်ပြည့်ဆိုင်ရာရောက်နေတဲ့မြန်မာလူမျိုးတွေအထူးသဖြင့်ပေါ့အလုတ်အကိုင်းချီတခြားစာဝင်ကြီးမိမိမှာပြည်လည်နေတယ်ဆိုရင်ပထမဦးဆုံးသောအလူရှင်၅ယောက်ကိုလည်းကျွန်တော်အနေနဲ့ဘဝမှာမှတ်တမ်းတင်ထားခြင်းပါတယ်ကျွန်တော်ရဲ့ဒီလှုပ်ရှားဆောင်ရွက်မှုလေးမှာပထမဦးဆုံးဒုက္ခရောက်နေတဲ့လူတွေကိုကူညီဖို့ပထမဦးဆုံးစီရင်ပေးတဲ့အလူရှင်၅ဦးဟာဘယ်သူတွေဖြစ်လာမလဲဆိုတာကိုလည်းကျွန်တော်ဂုဏ်ယူဝင်ကြွားစာဝါနဲ့ကျွန်တော်ဖော်ပြချင်ပါတယ်ဒါကြောင့်ကျွန်တော်ကိုအမြန်ဆုံးလေးဆက်သွယ်ပေးပါအကူအညီလိုနေတဲ့လူတွေဟာအင်္ဂလိပ်လိုဆိုရင်တော့ desperately မြန်မာလိုဆိုရင်တော့တော်တော်လေးကိုလိုအပ်နေတဲ့အနေထားဖြစ်ပါလေခင်ဗျာဒါကြောင့်ကျွန်တော်ကိုလှူဒန်းကိုကြီးလှူဒန်းဖေးမမေ
ဒုက္ခတွေကိုကူညီလှူဒန်းဖိမခြင်းနဲ့ဆန္ဒရှိတဲ့မိတ်ဆွေများအလူရှင်များကျွန်တော်ကိုအမြန်ဆုံးဆက်သွယ်ပေးကြပါလို့တိုက်ထွန်းနှိုးဆော်လိုက်ပါတယ်ကျွန်တော်ဒီဖီရိုဖိုင်လေးမှာဒုက္ခရောက်နေတဲ့လူတွေကျွန်တော်ကိုဆက်သွယ်လာတဲ့ဆက်သွယ်ချက်ဆက်သွယ်ထားတဲ့နေထားလေးကိုသူတို့ရဲ့ identity တချို့ဖုံးပြီးတော့ဝါထားပြီးကျွန်တော်တင်ပြပေးလိုက်ပါတယ်လူသားချင်းစာနာထောက်ထားပြီးတူတူကိုကြီးဖိမကြပါစို့